Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါရှင်အမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန်ဒီစီကနေ VOA မြန်မာပိုင်းရဲ့2019ခုနှစ်ဇွန်လ23ရက်အင်္ဂါနေ့ည9နာရီကနေ10နာရီထိအစီအစဉ်တွေကိုဓာတ်ရိုက်ထုတ်လွှင့်ပေးနေပါပြီ။လိုင်းဒိုမီတာ24 25 30နဲ့50နဲ့အလိုင်းလာမီတာ190တို့ကနေဖမ်းယူနားဆင်နိုင်တယ်လို့ထုတ်လွှင့်ချိန်နဲ့တပြေးညီ VOA မြန်မာပိုင်းရဲ့ Facebook စာမျက်နှာမှာလည်းဝင်ရောက်နားဆင်နိုင်ပါတယ်ရှင်။ကျမရှားဖောင်ပါဒီညအစီအစဉ်ကိုတာဝန်ယူတင်ဆက်မှာပါရှင်မင်္ဂလာပါရှင်ကျမခင်ပြထွေးပါမွတ်စလင်အများစု6နိုင်ငံကပြည်သူတွေအမေရိကန်ပြည်ထောင်စုရဲ့ပြည်ဝင်ခွင့်ကန့်သတ်တဲ့သမ္မတထရမ့်ရဲ့အမိန့်ကိုဟန်တားဖို့နောက်ထပ်ဖေဒရယ်တရားရုံးတစ်ခုကဆုံးဖြတ်လိုက်တဲ့အပေါ်မှာသမ္မတထရမ့်ကလည်းပြန်လည်တိုက်ခိုက်ပြောဆိုလိုက်ပါတယ်မြောက်ကိုရီးယားမှာတော့ဖမ်းဆီးခံထားတဲ့ဒီအမေရိကန်ကောလိပ်ကျောင်းသားတူဒီနေ့ပြန်လည်လွတ်မြောက်လာပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံရှေ့တောင်ပိုင်းမှာမြေပြိုမှုကြောင့်လူ40ကျော်သေဆုံးပါတယ်ဒီလိုထိတ်တန့်ရောက်ဒေသတွင်းနဲ့နိုင်ငံတကာသတင်းတွေကိုတော့မှတ်သင်ကြည့်တိုင်းနဲ့အတူဖျက်ပြပေးတော့ပါမယ်ရှင်ကောင်းပါပြီရှင်သတင်းတွေပြည်နာဆင်ကြရမယ့်သတင်းလွှာတွေထဲမှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ရဲ့ဆွီဒင်ပါလီမန်အတွင်းပြောကြားတဲ့မိန့်ခွန်းနဲ့ပတ်သက်လို့ We feel confident that with our people firmly behind us in their desire for a truly democratic system where the military will be a professional and respected institution ဆန်းပတ်သက်လို့တင်းတွေပြီးမှပြေဆုံးနားဆင်ရပါမယ်ဒီအကြောင်းနဲ့အတူမြန်မာနိုင်ငံရဲ့ငင်းငင်းလုပ်ငန်းစဉ်တွေနဲ့အရက်ဖက်လူမှုအဖွဲ့အစည်းတွေရဲ့ပါဝင်မှုအခမ်းအနားတက္ကသိုလ်ချင်းစစ်ပွဲနှစ်ပတ်လည်ဆုတောင်းပွဲဦးဆောင်သူတွေရဲ့တရားရုံးမှုနောက်ဆုံးအခြေအနေတွေနဲ့စင်ကာပူရောက်မြန်မာအလုပ်သမားတွေရင်ဆိုင်နေရတဲ့ပြဿနာအကြောင်းတွေကိုပါနားဆင်ကြဖို့ရှိပါတယ်အခုရင်ဆုံးတော့နောက်ဆုံးရသတင်းတွေကိုမှတ်ခင်ပြထွေးနဲ့မတ်တင်ကြီးထိုက်တို့ပြောပြပေးပါမယ်ရှင်ကျန်းမာရေးတိုက်ခိုက်မှုတွေဖြစ်ပွားနေတဲ့မွတ်စလင်နိုင်ငံ6နိုင်ငံကပြည်သူတွေကိုအမေရိကန်ပြည်ထောင်စုရဲ့ပြည်ဝင်ခွင့်ကန့်သတ်တဲ့သမ္မတရဲ့အမိန့်ကိုဟန့်တားတဲ့ဒီဖေဒရယ်ယူကန်တရားရုံးတစ်ခုရဲ့နောက်ဆုံးချုံးဖြတ်ချက်ကိုသမ္မတဒေါ်နယ်ထရမ့်ကတိုက်ခိုက်ပြောဆိုလိုက်ပါတယ်။တိုင်းပြည်အတွက်အန္တရာယ်ရှိနေတဲ့အခုလိုအချိန်မျိုးမှာခီးသွွားလာခွင့်ကန့်သတ်တဲ့သမ္မတရဲ့အမိန့်ကိုဒီအမှတ်9ယူကန်တရားရုံးကနေဟန့်တားခဲ့တယ်လို့ပဲအခုထပ်ပြီးတော့ဟန့်တားအောင်မယ်ဆိုတာကိုလည်းသူမျှော်လင့်ထားပြီးသားပါလို့ဆိုပြီးသမ္မတထရမ့်ကသူ့ရဲ့ Twitter လူမှုကွန်ရက်စာမျက်နှာမှာဒီနေ့ရေးသားပါတယ်။ပြခဲ့တဲ့မတ်လ၂ရက်နေတုန်းကသမ္မတထရမ့်ချမှတ်ခဲ့တဲ့ခီးသွွားလာမှုယာယီကန့်သတ်မိတ်ဟာသမ္မတအနေနဲ့သူ့ရဲ့လုပ်ပိုင်ခွင့်ကိုကျော်လွန်လှုပ်ဆောင်တာဖြစ်တယ်လို့ဆိုပြီးတော့ဒါကိုစိုက်ငံ့ချဖို့ဆန်ဖရန်စစ္စကိုမြို့ကအမှတ်9အယူခံတရားရုံးကနေတနင်္လာနေ့မှာတခဲနဲ့ဆုံးဖြတ်လိုက်တာဖြစ်ပါတယ်။ဒီဆန်ဖရန်စစ္စကိုတရားရုံးရဲ့ဆုံးဖြတ်ချက်ဟာအီရန်၊ဆူဒန်၊ဆိုမာလီးယား၊ရှေမင်၊ဆီးရီးယားနဲ့လိဗျားနိုင်ငံတွေကပြည်သူတွေအမေရိကန်ပြည်ထောင်စုရဲ့ကိုခီးသွွားလာခွင့်ကန့်သတ်တဲ့သမ္မတရဲ့အမိန့်ကိုနောက်တစ်ကြိမ်စိုက်ငံ့လိုက်တာဖြစ်ပါတယ်။ဒီအရင်အစောပိုင်းကလည်းဒီသမ္မတရဲ့အမိန့်ကိုမယ်လန်းပြည်နယ်တရားသူကြီးကစိုင်းငံ့ချဖို့ဆုံးဖြတ်တဲ့အပေါ်မှာဗာဂျီးနီးယားပြည်နယ်အခြေစိုက်အမှတ်၄ယူကန်တရားရုံးကလည်းဒီစိုင်းငံ့မှုအတည်ဖြစ်တဲ့အကြောင်းကိုမေလ25ရက်နေ့တုန်းကဆုံးဖြတ်ထားတာဖြစ်ပါရဲ့ရှင်အမေရိကန်ရှိနေတဲ့ Jeff Session ဒီကနေ့အင်ကာနေ့မှာလွှတ်တော်ရှေ့မောက်ထွက်ဆိုဖို့ရှိပါတယ်။အထက်လွှတ်တော်ကော်မတီရှေ့မောက်မှာတော့ရှေ့နေချုပ်အနေနဲ့ရုရှားတန်အမတ်နဲ့အဆက်အသွယ်နောက်ပြည်ထောင်စုစုံစမ်းစစ်ဆေးရေးဘူရို FBI အကြီးအကဲကိုယာရုကထုတ်တဲ့ကိစ္စမှာပါဝင်ပတ်သက်မှုတို့နဲ့ကိုမေးမြန်းခံရမယ့်အနေအထားရှိပါတယ်။အထက်လွှတ်တော်ထောက်လှမ်းရေးကော်မတီကြားနာဖွဲ့ကတော့ပြီးခဲ့တဲ့အမေရိကန်သမ္မတရွေးကောက်ပွဲမှာရုရှားတို့ဝင်မွေခဲ့တာနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေရဲ့နောက်ဆုံးထွက်ပေါ်လာတာလည်းဖြစ်ပါတယ်။နွေမာလာသမ္မတရွေးကောက်ပွဲမတိုင်ခင်လပိုင်းအလိုမှာရုရှားတန်မတ်ဆာဂေးကီလီယန်နဲ့နှစ်ကြိမ်စကားပြောဆိုခဲ့တာကိုဝန်ခံခဲ့ပြီးတဲ့နောက်မှာတော့ FBI ရဲ့ရုရှားရေးစုံစမ်းစစ်ဆေးမှုတွေမှာဝင်မပါတော့ဘူးလို့ရှင်းနေချုပ် sessions ကပြီးခဲ့တဲ့မတ်လမှာပြောဆိုခဲ့တာပါရွေးကောက်ပွဲစည်းဝေးကာလအတွင်းရုရှားတာဝန်ရှိသူတွေနဲ့တွေ့ဆုံခဲ့တာမရှိဘူးလို့ပြီးခဲ့တဲ့ဇန်နဝါရီလရှင်းနေချုပ်အဖြစ်အတည်ပြုကြားနာပွဲမှာ Jeff Session ကပြောဆိုခဲ့တာပါMr. Session ရဲ့ဆွေးနွေးပြောဆိုမှုတွေကထက်လွတ်တော်အမတ်တော်အနေနဲ့ဆောင်ရွက်ချက်သားဖြစ်တယ်လို့တရားရေးဌာနကပြောခဲ့ပါတယ်။ထုတ်ပယ်ခဲ့တဲ့ FBI ညွှန်ကြားမှုဟောင်း James Comey ကိုအထက်လွတ်တော်ထောက်လှမ်းရေးကော်မတီမှကြားနာမှုအပြီးသတင်းတပတ်နီးပါးကာလအတွင်းမှာရှင်းနေချုပ် Session ကိုကြားနာစစ်ဆေးတာလည်းဖြစ်ပါတယ်ရှင်။ရုရှားနိုင်ငံဘော်တန်ကက်ပိတ်ဆို့မှုတွေတွန်းမြင့်ချမှတ်မဲ့ဥပဒေတရက်ကိုအမေရိကန်ထက်လွတ်တော်အမတ်ချုပ်ကတနင်္လာနေ့ကသဘောတူလိုက်ကြပါတယ်။ဒီဥပဒေထဲမှာတော့လက်ရှိချမှတ်ထားတဲ့တန်ကက်အရေးယူမှုတွေကိုသမ္မတအင်ပီရိုကဆိုင်းငံ့ဓမ္မမုံရုပ်သိမ်းတာလုပ်ခဲ့မယ်ဆိုရင်ကွန်ဂရက်စ်တော်ကကြားကိုပြန်လည်သုံးသပ်ခွင့်နဲ့ထည့်သွင်းထားပါတယ်။ပါတီနည်းစလုံးကပုံကိုယ်ပြောင်းဝင်တဲ့ဒီသဘောတူညီချက်ဟာအီရန်ဘော်တန်ကက်ပိတ်ဆို့မှုတွေချမှတ်ဖို့စဉ်းစားနေတဲ့အထက်လွှတ်တော်မှဥပဒေပြင်ဆင်ချက်တရက်အဖြစ်နဲ့မူကြမ်းထွက်လာခဲ့တာပါ။
ဒီကနေ့ကြာသပတေးနေ့ရွေးကောက်ပွဲမှာအနာရကွန်ဆာဗေးတစ်ပါတီကလွှတ်တော်မှာအများစုအနေထားဆုံးရှုံးခဲ့ပြီးတဲ့နောက်ဤယူတဲ့ကနှုတ်ထွက်ဖို့ဘရက်စစ်ဆွေးနွေးမှုတွေကြာရင်ဤယူနဲ့ဆက်ပြီးနှိကက်တဲ့ဆက်ဆံရေးဌာနအောင်ဆွေးနွေးညှိနှိုင်းဖို့ဗြိတိန်ထွက်ရွေးကောက်ပွဲမှာအနာရကွန်ဆာဗေးတစ်ပါတီကလွှတ်တော်မှာအများစုအနေထားဆုံးရှုံးခဲ့ပြီးတဲ့နောက်ဤယူတဲ့ကနှုတ်ထွက
VOA American တန် ညဘက် မြန်မာ ဘာသာ အစီအစဉ် ညပိုင်း 9 နာရီ က နေ 10 နာရီ အစီအစဉ် ကိုတော့ ဖလိုက်တိုမီတာ 24 kHz 1235 ဖလိုက်တိုမီတာ 25 kHz 1169 ဖလိုက်တိုမီတာ 32 kHz 9323 ဖလိုက်တိုမီတာ 51 kHz 9885 စနီတနူးနေမှာ ဖလိုက်လိုက်မီတာ 190 kHz 1905 ရိုးနဲ့ ပါထုတ်လွှင့်ပေးနေပါတယ်ခင်ဗျာ ယူအေအမေရိကန်နိုင်ငံကနေအင်္ဂါနေ့ညဒေသတွင်းနဲ့နိုင်ငံတကာသတင်းတွေဆက်ပြီးတော့တင်ပြပေးတော့ပါမယ်။မြောက်ကိုရီးယားနိုင်ငံမှာ2016ခုနှစ်ကဝါရဖြန်ပိုစတာတစ်ခုကိုခိုးယူဖို့ကြိုးစားမှုနဲ့ထောင်နဲ့ဆန်ကနေချခံထားရတဲ့အမေရိကန်ကောလိပ်ကျောင်းသားတယောက်ကိုမြောက်ကိုရီးယားဆွေရကပြန်လွတ်ပေးလိုက်ပြီးလို့အမေရိကန်နိုင်ငံသားရေးဝန်ကြီးရက်စ်တီလာဆန်ကပြောဆိုလိုက်ပါတယ်။ ဒီအမေရိကန်နယ်မြေကြီးဘတ်စကတ်ဘောအခစားသမားဒင်းနစ်ရော့ဒ်မန်မြောက်ကိုရီးယားနိုင်ငံကိုအင်္ဂါနေ့ကတွားရောက်ခဲ့ပြီးတဲ့နောက်အခုလိုဝမ်ဘီယာပြန်လွတ်လာတဲ့ကြေညာချက်လဲထွက်လာတာပါသူရဲ့ခီးစဉ်အတွင်းမှာအမေရိကန်သမ္မတထရမ့်နဲ့မြောက်ကိုရီးယားကောင်းဆောင်တွေအကြားဆက်ဆံရေးလမ်းပွင့်သွားစေလိမ့်မယ်လို့မျှော်လင့်တဲ့အကြောင်းရော့ဒ်မန်ကပြောဆိုထားပါတယ် ရမ်မန်ကစားခဲ့တဲ့ချီကာဂိုဘူးစ်အသင်းကတော့သူ့ရဲ့အကြိုက်ဆုံးအသင်းတစ်ခုဖြစ်ပါတယ်ရှင်။ဘိုးအမေရိကတိုက်နိုင်ငံတစ်ခုဖြစ်တဲ့ပနားမနိုင်ငံအနေနဲ့ထိုင်ဝမ်နဲ့တန်တမာဆက်ဆံရေးထားရှိနေရာကနေရပ်ဆိုင်ပြီးတရုတ်နိုင်ငံနဲ့ဆက်ဆံရေးပြောင်းလဲတည်ဆောက်သွားမယ်အကြောင်းလေ့လာသုံးသပ်သူတွေကပြောဆိုပါတယ် ဒါဟာပနားမနိုင်ငံအတွက်မှန်ကန်တဲ့လမ်းကြောင်းတစ်ခုဖြစ်တဲ့ဆိုတာသူယုံကြည်ကြောင်းလည်းသမ္မတကပြောပါတယ်။ပနားမဆွေရကထိုင်ဝမ်နဲ့ဆက်ဆံရေးရုပ်တည့်ဖြတ်တောက်လိုက်တာဟာတရုတ်ကိုအာခံနေတဲ့ထိုင်ဝမ်အစိုးရအတွက်အကျက်အတည်းဖြစ်စေပါတယ်။ အမေရိကန်သမ္မတဒေါ်နယ်ထရမ့်ရဲ့သမီးလည်းဖြစ်နောက်သူ့ရဲ့လက်ထောက်လည်းဖြစ်တဲ့အီဗန်ကာထရမ့်ကသာအခုဖြစ်ရကိုထုတ်ဖော်ပြောဆိုလာမယ်ဆိုရင်အခြေအနေပြောင်းလဲသွားနိုင်တယ်လို့လူခွင့်ရဲ့တက်ကြွလှုပ်ရှားသူတွေကပြောပါတယ်။ဒါပေမဲ့အီဗန်ကာထရမ့်အမတ်တစိတ်ကုမ္ပဏီကတော့ဖမ်းဆီးခံထားရတဲ့အလုပ်သမားရေးလှုပ်ရှားသူတွေရဲ့ကံကြမ္မာနဲ့ပတ်သက်လို့
ပြောဆိုထားပြီးအဲ့ဒီဖက်နက်တွေကိုပြီးခဲ့တဲ့မတ်လကနောက်ဆုံးမှယူခဲ့တာလို့လည်းပြောပါတယ်။လုံသမားခွင့်ရချိုးဖောက်မှုတွေနဲ့ပတ်သက်လို့လုံသမားရေလှူရှားသူတွေနဲ့စုံစမ်းစစ်ဆေးသူတွေကိုလိုလိုလတ်လတ်စုံစမ်းပေါ်ထုတ်ခွင့်ပြုဖို့တက်ကြွလှူရှားသူတွေကတရုတ်စိုးရကိုတိုက်တွန်းနေတာပါ။တနေ့အခုထိတော့တရုတ်စိုးရကဒီတက်ကြွလှူရှားသူတွေကိုပြန်လို့ပေးဖို့ကိုလည်းငြင်းဆန်နေစေဖြစ်ပြ
ပါတယ်နိုင်ငံအရှိတောင်ပိုင်းကကုန်မြင့်ဒေသတွေမှာရှာဖွေကယ်ဆယ်ရေးဆက်လက်လှုပ်ဆောင်နေတာနဲ့အတူသေဆုံးသူအရေအတွက်ဒေါ်လာနိုင်ငံလို့လည်းအစိုးရတာဝန်ရှိသူတွေကဒီကနေ့အင်ကန်လေးမှာ 3B ထားပါတယ်မနေ့တနေ့လာနေ့ကစပြီးမိုးရွာခဲ့ပြီးတဲ့နောက်မှာမြေပြိုပြီးအိမ်တွေဖုံးလွှမ်းကုန်တာဖြစ်ပါတယ်အိန္ဒိယနဲ့နယ်စပ်မှာရှိတဲ့ရန်ကာမာဒီဒေသမှာဆိုအားလုံးခန်းစားရပါတယ်ဘင်္ဂလားဒေ့ရှ်ရှိတောင်ပိုင်းဒေသမှာပြီးခဲ့တဲ့လကလည်းဆိုင်ကလုန်းမုန်တိုင်းတန်းကြောင့်လူခဏဦးသေဆုံးပြီးအိမ်ပေါင်း 1000ကျပ်ဖြစ်ပြီးတော့အများစုကဒီဝင်ငွေနဲ့တဲ့ရက်ွက်တွေဒါမှမဟုတ်စင်းရတဲ့ရက်ွက်တွေမှာနေထိုင်နေကြတဲ့သူတွေဖြစ်ပါတယ်။နိုင်ရိုဘီမြို့မှာလူပေါင်း 4000 လောက်နေထိုင်နေတာဖြစ်ပြီးတော့အများစုကဒီဝင်ငွေနဲ့တဲ့ရက်ွက်တွေဒါမှမဟုတ်စင်းရတဲ့ရက်ွက်တွေမှာနေထိုင်နေကြတဲ့သူတွေဖြစ်ပါတယ်။နိုင်ရိုဘီမြို့မှာဒီအင်ချန်နီလိုအပ်ချက်တွေမြင့်မားနေတယ်လို့စောက်လို့ရင်လုပ်ငန်းရှင
Now, so yeah, the Dinego, Mucking Pew Twin, Mother in Taito, Piopia, Bigera Bashi, and Gusalabido, the Din Samarigo, Zedai Tolin Bivame, Nangano Daming a Pokuto on Sansuji, Student Parliament, Twin Pioja, and Megune in Saba Machine, Nangano Daming a Pokuto on Sansuji, Student Flotoma, Ninye, Ruhinja, Yen, and Yamanang, and Yepo, Tamaroye, Lemu, Murune, Petabishin, and Pioso Gavare, Tamarogo, Yepe, Ochomu, Alma, Tashi, Naye, and Nene, and Mien. Melo Yungji, Tarek Jang Leto on Sensuji Gapio Suare, Nima Democracy, Joven, Yogan Muri, a somata de Bulo Leto on Sensujiga, Surin Flotoma, Machapi, Pio Sudavare, Piezo Muro, Matangi Tai Suzi, Tempiapiva Mission. For decades, you have been a symbol for struggle for democracy and freedom. Tom Sansuji Ham, Yamaning and Toyo, Nang and the Katrapa, Democracy, Josa, Yogan Yamuye, Mishu, the Zang, Chikabade, Lu, Sweden Lutto, Ogata, Aban Alinga, Sweden Lutto, Madrine, Mesa, Bigabade, Sweden Lutto, Mingo, Maro, Tom Sansujiga, Yama, Ninjan Yi, Savia Chene, Palau Ki, Pong Yile, Surago, Diga, Tapio, so be. Nang and the Gayam, Yama, Bose, Wazamu, she's on case up yet, you can't be near him, but he beca, Chene. Democracy Senegal, Piwa, Amaka, Matade, Chigan Ubi, Gesta, and Yoda Janet, Dinya Yima, Sitan, Pile Yiguba, Tedwin Piosu, Tavare, Yamaning a Yima, Damroya, Bawin Munet, but the Bee, Lotto, Dream, Mimia Muguro, Dronsan Sujiga, Akulu, don't be a mare. We feel confident that with our people firmly behind us. Damroha, Ninga Yikin Simbi, Liza Wu Gauni, Puezi Dia Nini, Yepe Anna Renuya, Leoma. Tashi Nine, you are a democracy senator, Boba Lajima. Pidurua, Maria Noma, Akaima Yeti, Pini, Surau, Yungiware, Nene and Yan, Maru, Posa Nayame, Lule, Yungi Tavare, Nancy Lion, Pugana Boli. Lotto Rima, Damro, Gagoye, Uzi Joka, Dayak, and Dawin Tansam needed Damro, Tatri, Nasangaya Gaino, Bawinidaha. Democracy Sunday, Lone Loham, Hopu, Dago, Pinsin Lude, Ludon Sansujiga, Piovare. Tabi me, Caesar, Swinu, Nina Mune, Pile, and Sanya Lure, Akulu, Piosuvare. We must have members of the legislature who represent the people, who have been elected by the people, and who can be considered official representatives of the people. Piduru, Gozapure, Durida, Sodoma, Gozapu, Tea, Mapipare, Piduru, Tea Wing, Gozapu, Durelu, Tea Wing, Tama, Cantayare, Piduruga, Yako, Tino, Dure, Chia, Mava. ဒါပေမဲ့ဒီလိုပြည်ရင်ကြောင်းလဲနိုင်ဖို့စစ်ဆက်ဆွေးနွေးရင်းနဲ့ပဲဆောင်ရွက်ရမယ်လေနောက်ဆုံးဒီမန်းကျပန်းနိုင်ကိုရောက်ရှိဖို့ဆွေးနွေးနှိမ့်နိုင်မှုနဲ့တစ်စိတ်ညင်သွားရမှာပါဘာကြောင့်လဲဆိုတော့ကျမတို့လူမှုအဖွဲ့အစည်းရဲ့တည်ငြိမ်ရေးကိုထိပါလာမခံခြင်းလို့ပဲဖြစ်ပါတယ်ကျမတို့နိုင်ငံမှာတည်ငြိမ်ရေးကသိပ်ပြီးအရေးကြီးပါတယ်ညီညာရေးအတွက်ရောတည်ငြိမ်ရေးအတွက်
တမရော်နယ်ပြန်လည်တင်းမြစ်ရေးဆောင်ရွက်ချက်တွေအပေါ်မကြိုက်သူတွေရှိတယ်လို့မလုံတင်ဘူးလို့ပြောသူတွေလည်းရှိပေမဲ့တမရော်နယ်ပြန်လည်တင်းမြစ်ရေးကအနာဂတ်မြန်မာနိုင်ငံတိုးတက်ဖို့အတွက်လိုအပ်ချက်ဖြစ်တယ်လို့နိုင်ငံတော်အတိုင်အမြန်ပုဂ္ဂိုလ်ထောင်ဆန်းစုကြည်ကပြောဆိုပါတယ်။ထောင်ဆန်းစုကြည်ရဲ့နိုင်ငံတကာခီးစဉ်တွေမှာမလွဲမသွေရင်ဆိုင်ရတဲ့ရိုဟင်ဂျာရေးကိစ္စနဲ့
and the Rakhines. Making one community secure is not enough. ဒီခိုင်ပြည်နယ်တွေကဒီခိုင်လူမှုအတိုင်းဝိုင်းရောမွတ်စလင်လူမှုအတိုင်းဝိုင်းရောလုံခြုံမှုရှိအောင်လုပ်ရပါမယ်လူမှုအတိုင်းဝိုင်းတစ်ခုတည်းကိုကွက်ပြီးတော့လုံခြုံအောင်လုပ်ပေးရုံနဲ့တော့မလုံလောက်ပါဘူးအတိုင်းဝိုင်းနှစ်ခုစလုံးလုံခြုံမှုရှိအောင်လုပ်ရမှာပါဒါကအစိုးရရဲ့တာဝန်နဲ့ဖြစ်ပါတယ်ပြပအနေနဲ့ကတော့ဘယ်တစ်ဖက်တည်းကိုရက်တည်ပြီးတစ်ဖက်တည်းကိုပဲထောက်ခံပံ့
ဒီမိုကရေစီကြောင့်ရဲ့အကြံပြုချက်တွေအလုံးကိုလက်တင်ခံတယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကဆွေတင်လွှတ်တော်မှာပြောဆိုပါတယ်ပြီးခဲ့တဲ့နှစ်ကအစိုးရအဖြစ်စတင်တာဝန်ယူခဲ့ပြီးနောက်ပိုင်းဒီဇိုင်းမှာဆောင်ရွက်လာတဲ့မြန်မာငြိမ်းချမ်းရေးလုပ်ငန်းစဉ်မှာလည်းတိုးတက်မှုတွေရှိတယ်လို့ဒေါက်တာဆန်းစုကြည်ကပြောပေမဲ့အချင်းယူလှုပ်ဆောင်ရမှာဖြစ်တယ်လို့ပြောပါတယ် The peace process in which we are engaged is extremely complex and challenging. ဒီမှာလို့စေစားညှိနှိုင်းနေရတဲ့ညီနိုင်ရေးလုပ်ငန်းစဉ်ကတိတ်ကိုရှုပ်ထွေးနေနေပြီးအခက်အခဲတွေနဲ့အများကြီးရှိနေပါတယ်။နှစ်ဦးနှစ်ဖက်ယုံကြည်မှုနဲ့လေးစားမှုကိုတိစောက်နိုင်ဖို့မဖြစ်မနေလုပ်ဖို့လိုအပ်နေပါတယ်။အစိုးရအဖြစ်တာဝန်ယူခဲ့ပြီးဒီနှစ်တာကာလအတွင်းမှာတော့ကျန်းမာရေးနဲ့ပညာရေးကဏ္ဍမှာတိုးတက်မှုရှိတယ်လို့ဒေါက်ဆန်းစုကြည်ကပြောပါတယ်။ ဆွေရင်ကိုရောက်ရှိနေတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကဆွေရင်ဝင်ကြီးချုပ်နိုင်ငံဆိုင်ဝင်တွေတင်းနှာနေမှာတွေ့ဆုံခဲ့သလိုဆွေရင်ရောက်မြန်မာနယ်ပါးတွေနဲ့လည်းတွေ့ဆုံခဲ့ပါတယ်ရှင်။မတ်တင်ကြီးထိုက်စူးစီးတင်ပြခဲ့တာဖြစ်ပါတယ်VOA မြန်မာပိုင်းအင်ကာနေညရေဒီယိုအစီအစဉ်ကိုနားဆင်နေကြတာဖြစ်ပါတယ်ရှင်။အခုဆက်လက်ပြီးတော့မြန်မာနိုင်ငံရဲ့ငြိမ်းချ
ဒီနေ့ရင်းရင်းဖြစ်စဉ်ကြောင့်ရင်းရင်းလုံငန်းစဉ်ဟာပြည်သူတွေရဲ့သဘောထားနဲ့ကန့်ညီရလားဆိုတာမေကွန်းထုတ်စရာရှိတယ်လို့လဲဆိုပါရယ်။ဒါနဲ့ပတ်သက်လို့ VOA သတင်းတော်အမေကစုံစမ်းမြင်းမြန်းသတင်းပေးပို့ထားပါရယ်ရှင်။နိုင်ငံတော်အတိုင်းအမြင်ငယ်ပုဂ္ဂိုလ်တောင်ဆန်းစုကြည်ကဆွီဒင်နိုင်ငံမှာရောက်နေကြတဲ့မြန်မာမိသားစုတွေနဲ့တွေ့ဆုံချိန်မှာငင်းငယ်ရင်ဖြစ်စဉ်အတွင်ပြည်သူတွေကိုယ်တိုင်ပါဝင်လှုပ်ဆောင်ကြဖို့တိုက်တွန်းခဲ့ပေမဲ့လက်တွေ့မှာတော့ပြည်သူတွေပါဝင်ဖို့ အစိုးရဘက်ကလမ်းဖွင့်ပေးထားတာမရှိဘူးလို့အရက်ဖက်အဖွဲ့အစည်းတွေကဝေဖန်နေကြပါတယ်။ဒီအတွက်ငင်းငယ်ရေးလုပ်ငန်းစဉ်တွေပေါ်မှာယုံကြည်မှုအားနည်းလာတယ်လို့၂၁ရာစုပင်လုံးငင်းငယ်ရေးညီလာခံတွေကိုကိုယ်တိုင်တက်ရောက်ခဲ့တယ်။မြန်မာနိုင်ငံလွတ်လပ်တော်ရှိနေများအတင်ကတရားလွတ်တော်ရှိနေဦးသိန်းတန်ဦးကပြောဆိုလိုက်ပါတယ်။ဒီငင်းငယ်ရေးဖြစ်စဉ်မှာလုပ်နေတဲ့ပုံပန်းတရားရတော်
ဒီမိုကရေစီကြောင့်ဆိုတော့ကျန်တဲ့နေရာတွေအများကြီးကြံခဲ့တာပေါ့ဗျာကြံခဲ့တော့ညီလာခံမှာလူလူရဲ့သဘောထားတွေပါတယ်လို့ပြောလို့တော့ခက်သွားတာပေါ့အစိုးရဘက်ကပြည်သူတွေပါဝင်လာနိုင်မှုအခွင့်အရေးပေးမှုအားနည်းနေတယ်လို့ပါဝင်လာနိုင်ဖို့အတွက်လည်းပြည်သူတွေကိုအသိပညာပေးမှုပိုင်းမှာလည်းအားနည်းနေရလို့သူကထောက်ပြသွားပါတယ် ဘာသာရာချေတို့ညီဦးသိန်းစင်ကစားဝါရတဲ့နေအနေနဲ့မျိုးလောက်ပဲသူတို့လုပ်နိုင်တာပဲနော်ပြည်သူတွေတရားလုံးကြည့်တဲ့အတွက်မပြောနဲ့အဲ့တော့ပြည်သူတွေတဲမှာရှေ့ရောက်နေတဲ့ကျွန်တော်တို့ရပ်ွက်ဖွဲ့ပြီးဆိုတော့ဆေဘယ်ဆိုစားတယောက်နိုင်စင်းနေဒါဤလာကမှာပါဝင်စလို့ကမရဘူးကုသလည်းမရဘူးညာငင်းငယ်ကြီးဖြစ်စင်မှာပြည်သူတွေအနေနဲ့ထဲထဲဝင်ဝင်ပါဝင်လာနိုင်မယ်ဆိုရင်ဒီထက်ပ
Zima. Pidure Pawin Lanine, a Kankanane, Patalu, Tuga, Kulu, Pyopia, Torawa. He see a political elite and an egg on the But now she Ion Tabido, Tario Block, or Hune, Bido, Nashi, Chinia, Chinio, that you do, but now this is a Shinta, Nays, whoever one would be your any power, Joshi Machi, the General Dinda, Nine, and Lutano, I don't. Pawin, we are not the same Mushi, eh? That's why Diana Gong on the Nangay Gong on the same Pawin and me, but I said the society in 2009.
ဒီကလက်တွေ့မှာလဲလက်ရှိအပြည့်ရဲ့စာချုပ် MCA နဲ့တာငင်းငင်းရေးဆက်လက်လှုပ်ဆောင်လို့တဲ့အစိုးရနဲ့သူတို့အစိုးပြုထားတဲ့အပြည့်ရဲ့စာချုပ်နဲ့တာငင်းငင်းရေးဆက်လုပ်လို့တယ်မြောက်ပိုင်းမဟာမိတ်အဖွဲ့ကြားကငင်းငင်းရေးခီးစဉ်ဟာဆက်လက်လှုပ်ဆောင်ဖို့အခက်အခဲတွေရှိနေတယ်လို့ထောက်ပြမှုတွေရှိနေပါတယ်။တချင်ငင်းငင်းရေးကွန်ရက်ကမမေစပယ်ဖြူကတော့ညီလာခံအတွင်းဆွေးနွေးကြတဲ့
ตั้งมาช้าเลยแต่น่ะมีการในชั้นปอล่าเลยเรื่องนี้จะดีกว่าแล้วนี่ท่านจะทำได้ไหมเลยวะเนาะเพราะรู้มัวละเพื่อเช่นเนี่ยเจ้าเนี่ยมาเลยสุดท้ายอารมณ์อะไรที่เกี่ยวกับวิวาวาเลยปีรอตอนนี้ก็ทักทายเลยที่ตามมาอันนี้มีเรื่องทุกเพียงตรงจงนี้เลยไม่ใส่อาสวะขายอะไรกิจการอะไรอยู่จะมาลงตรงนี้ข้างกันนะมาแค่เป็นสื่อในเป็นดีเนี่ยเลยที่นี่ที่รอตรงนี้ข้างกันนะอันนี้มีเรื่องลงว่ามันจะใส่ดีเลย รถมีในปัจจุบันอยู่แค่เป็นสิ่งหนึ่งเลยลงว่ามันใช่ยาวกี่อะไรเว็บมือเรื่องจะเจริญลงทุนลำบีเมื่อสู้ยาเป็นการอ่อนยังไงลงเงินจะมาอารมณ์ปังเวนัยบุแล้วพูดไปทับีปลูกกันแต่มือเรื่องมาท้าชีทารามชีบุลุยินสุทาวาเรชิมันมีขาดเรียนไปปูเกราบเชื่อไปกูสั่งไปรอกระชินสุเวนี่ไปเลยสุรังเวอุสังดุเรยินสัญญาเรียดยาเยมุนาส่งเชนิโรตินพิอาบีบามะ กิจกรรมนี้มีจินามีมาจินป่าและกิจกรรมสิบเอ็ดเที่ยวมาสุดจังเวอุสังจินป่าดูเรื่องสุดจังเวจินป่ายามาอุบลีลูกทั้งลูกนี้เนี่ยไม่กี่เรื่องด้วยที่กันเนี่ยจะยังงานนี้งูต้องนั่งจ้าจีเดินย้ายเข้าไปเลยยาจะพูดกันรอเดินย้ายเยี่ยยูราสิเก็บไปไหมเอเอจะเจนเนี่ยปีสองเงี้ยจังเปลี่ยวไปเลยที่เดินกูวิวเอ็มยามาไปเดินกูมูโซกะเดินไปปูทาวาเรชิน โอเคทีละกูยังนี่ก็เจ้าเด็กเช่นสิบเอ็ดช่วงนี้ดีเลยนี่มันยี่จีนามีก็ลูดูเพื่อสิ่งนี้ปีดูเรนเนี่ยสิ่งของทุกอย่างเดียร์สิ่งที่บุ๋มน้องกูมาสุดท้ายเจ็บปากเกล้าพี่ป่าเลยที่รู้สุดท้ายเจ็บปากยามาสิ่งของสังกัดทุกอย่างเดียร์หลังจากที่เด็กอาการน่ากูเดียวแค่เรื่องปอสิ่งนั้นเลยเจ้าสายอุบลีเนี่ยนิสุนเนี่ยสูบีที่อาศัยสุเกจ้าเพื่อพิมพ์เอาอยู่กรมที่พ่อเวงกูจะเจ้าก็เปลี่ยวไปเลย จนรู้พิมพ์เอาเยอะพอดีกูจนรู้ตัวว่าจนเอาเยอะที่เราโอกาสอุกุนใช่ไหมที่เราตุยมูอุกามาจนรู้ตัวยาวกว่ากอลมาตัวมาสักกูสิ่งนั้นเลยเลยอุบลีเนี่ยดีไปเลยสมัครจนรู้ที่อาจจะจิ้มจิ้มที่ไอดีที่ที่ช่องข้างนั้นเดือดร้อนชาวเขตเลยแล้วเราก็รู้ว่าสิ่งนั้นเลยเลยอุบลีเนี่ยดีไปเลยสมัครจนรู้ที่อาจจะจิ้มจิ้มที่ไอดีที่ที่ช่องข้างนั้นเดือดร้อนชาวเขตเลยแล้วเราก็รู้ว่าสิ่งนั้นเลยเลยอุบลีเนี่ยดีไปเลยสมัครจ
ဒီဆွဲဆိုချက်ကိုမြို့နယ်တရားရုံးကစစ်ဆေးပြီးတန်ငွေချမှတ်ခဲ့တယ်လို့ကုစုံချက်ကပြောပါတယ်။တရားသူကြီးကဒီလိုကျွန်တော်တို့အနေနဲ့ဒီဟာပေါ့တုံးမဆက်ကိုရာစုကြီးပုံကောင်းတယ်အကြီးပါတယ်အဲဒါကြောင့်ကျွန်တော်တို့မားလမ်းပါတော့ကျွန်တော်တို့လည်းကျွန်တော်တို့ရေးကျွန်တော်တို့စာမြင်ခဲ့တော့တော့ဒီပေါ့အဲဒါလို့တော့ကျွန်တော်တို့ဝန်ခံပါတယ်ဆိုတော့ဟိုကတန်ငွေ၃တောင်းပေးမှကျွန်တော်တို့ပြည
ဒီမိုကရေစီကျောင်းသားတွေအနေနဲ့ရေတပ်ဖွဲ့ကိုတော့အတိပေးအကြောင်းကြားတာရှိခဲ့ကြောင်းလည်းပြောပါတယ်ဒီအမှုဆွဲဆိုရတာဟာဥပဒေလုံထုံးလုံးနည်းနဲ့မကန့်ညီတာကြောင့်ဖြစ်တယ်လို့တရားလိုလို့ဆွဲဆိုခဲ့သူရေမှုတန်းဦးကပြောပါတယ် ဒီကစားဒီမိုဒန်နီမှာပါတဲ့ကြောင့်မှာမှာလူလောက်ရတဲ့ကြောင့်ဒီရက်ဖွဲ့ရတဲ့ရှိခဲ့ရတဲ့အခြေမှာအဲ့လိုဥပဒေမြင်နေတဲ့ကြောင့်အေးအဆောင်ရတဲ့ဥစားသဘောပြီးပါတယ်အဲ့ဒါတော့ပြဿနာတစ်စုံပြရမရှိတဲ့အေးဂျန်ပြည်နယ်ဆိုရတဲ့ကတော့ပြီးဆုံးပါပါညချင်းအမျိုးစီတာပူမနောခွဲမှာကျင်းပတဲ့ကချင်းစစ်ပွဲ၆နှစ်ပြည့်စုတောင်းပွဲကိုပြည်သူ8000ကျော်လောက်တက်ရောက်ခဲ့တာလည်း
ဒီကနေ့မှာတော့အလုပ်သမားတွေရင်ဆိုင်နေကြရတဲ့ပြဿနာအကြောင်းတွေကိုတင်ပြပေးပါမယ်။စင်ကာပူနိုင်ငံရောက်မြန်မာနိုင်ငံသားအလုပ်သမားတွေအနေနဲ့လုပ်ငန်းခွင်အတွင်းပြဿနာအခက်အခဲဖြစ်လာရင်စင်ကာပူနိုင်ငံဆိုင်ရာမြန်မာသင်ယုံကိုအမြင်ဆုံးဆက်သွယ်ကြဖို့နဲ့စင်ကာပူရောက်မြန်မာလူမှုကူညီရေးအဖွဲ့အစည်းတွေနဲ့ဆွေးနွေးတိုင်ပင်ကြဖို့ ကိုယ်တိုင်အရေးကိုရင်မရှာကြဘူး။စင်ကာပူရောက်မြန်မာအရေးကူညီပေးနေသူတွေကမေတ္တာရက်ခံလိုက်ကြပါတယ်။
Now Singapore, a lot of mass cellulite, a lot of shapuye agency regule, Tawon Yumu Tawon Gamushiang, Yama Asoya, a lot of Mawunji Tana Nene, Tiri Yayao, Sizes Hanya B, a lot of Makun Yesanya, Tiao De, Uberi, Piatan Pibule, Down Sola Javare, Setway Songan Tare Masumunga, Pizum Jobia Viva Machine. Hobare, Mane, the Ninanian Livanoa, Singapore Nanga, Depot, Lama Boma Shide, Nasa Leta, Amishide, Indabis Kundu, Sashi Tagani, Ayaku, Lodama, Yama, Mutamilit, Ukon Chaviro, Kugugu, Songsin, Dwagate Bo, Singapore Yam, Yamari, Bawi, Yamada Romania, don't look at Jayavare, Taja, Yamalo, the Mari, and Nine, Kaket is on the Apsilaye, the Urem appears, Meta Sayat, and Yon Dawin, Shidurine, Yamalu Mutai Wanga, Yibo, Satoyam, and Nemadigu, call you a John Jaja Balu, Singapore Ludan. ရာမူဆိုင်ရာအကူအညီပေးရဖွဲ့တစ်ဖွဲ့ဖြစ်တဲ့ဟုတ်မြေမြန်မာနိုင်ငံဆိုင်ရာစေတနာဝင်တဲ့အုပ်ဖြစ်တဲ့ဒေါခင်လေးကပြောရင်းမြန်မာပိုင်းကိုပြောပါတယ်ဘလို့အကြံပေးခြင်းတဲ့ဆိုတော့ကိုမြန်မာဘက်ကိုပဲအကြံပေးလို့ရမှာပေါ့နော်ဘာဖြစ်လို့ဆိုတော့မြန်မာဘက်ကအေဂျင့်တွေကနေပြီးတော့ဖြစ်ကြတဲ့ဆန်ပို့နေတဲ့အခါကျတော့အမတို့ကဒီမှာပင်လယ်ရေကြီးရောအမတို့ကစတက်တဲ့အိမ
ဘလောက်တောင်မှအခန်းထဲမှာဘလောက်ဆောင်ပိတ်နေတယ်လဲဘလို့ဖြစ်လို့ထွက်ပေါ်မရှိတာလဲ။ဒါပေမဲ့ဘလို့ပဲဖြစ်ရင်အမတို့အနေနဲ့ဒီ home ဆိုရဲ့အများတန်းဝယ်ကောင်းအောင်ဖြစ်နေတာ။စင်ကာပူကမြန်မာကလည်းဦးဆောင်သူတူဦးလည်းဖြစ်တဲ့ဒေါက်ခင်လေးဟာတေဆုံးသူအမျိုးသမီးရဲ့ရုပ်လောင်းကိုစင်ကာပူနိုင်ငံဆိုင်ရာမြန်မာတိုင်ယုံတာဝန်ရှိသူတွေနဲ့အတူဒီကနေ့စင်ကာပူဆေးရုံမှာလိုက်လံကြည့်ရှုခွင့်ရခဲ့တာပါ။မနေ့တော့ငါဖြစ်ခဲ့တဲ့ဖြစ်စဉ်နောက်နာရီကိစ္စနဲ့ပတ်သက်လို့တိုင်ယုံဘက်ကလိုက်လံကူညီဆောင်ရွက်
ဖေရော့တီဗီလိုပြောတယ်အဖေရော့တီဗီလိုပြောတယ်အဲသူတို့ရဲ့ဒီစီရှင်မှာမတီးပြီးတော့တိုင်ယုံကကိုကြီးပြီးဆောင်ရပေးလိမ့်မယ်လို့ထင်တယ်စင်ကာပူနိုင်ငံရောက်မြန်မာအလုပ်သမားတွေအနေနဲ့ဘယ်လိုအခက်အခဲပြဿနာမျိုးကိုပဲကြုံကြုံအရင်ဆုံးစင်ကာပူနိုင်ငံဆိုင်ရာမြန်မာတိုင်ယုံကိုဆက်သွယ်အကြောင်းကြားကြဖို့အထူးသဖြင့်မြန်မာတိုင်ယုံရဲ့ဟော့တ်လိုင်းဖြစ်တဲ့ 1462ကိုခေါ်ယူကြဖို့နဲ့စင်ကာပူရောက်မြန်မာတိုင်ဝိုင်းကအလုပ်သမားရေးကိုလိုက်လံကူညီပေးနေတယ်သူတွေရဲ့ဆက်သွယ်ရန်ဖုန်းနံပါတ်ကိုမှတ်သားထားကြဖို့ကိုလည်းမြန်မာဖော်လန်တီယာဖက်မလီစင်ကာပူအဖွဲ့ကိုဦးဆောင်သူကိုအောင်ဝင်းထွက်ကလည်းတိုက်တွန်းပါတယ် ဖုန်းနံပါတ်ကိုမှတ်သားထားကြဖို့ကိုလည်းမြန်မာတိုင်ယုံကလည်း24 hour ဟော့တ်လိုင်းတော့ပွင့်ပေးထားတယ်အချိန်မီသူတို့ခေါ်လို့ရတယ်မြန်မာတိုင်ယုံကလည်း24 hour ဟော့တ်လိုင်းတော့အမှတော့မြင်လာပဲစင်ကာပူကိုအလုပ်လာရောက်လုပ်ကြိုင်မယ်မြန်မာအလုပ်သမားတွေအနေနဲ့လည်းမိမိတို့လုပ်ငန်းခွင်မှာဖြစ်လာနိုင်တဲ့အခက်အခဲတွေနောက်ဘာသာစကားအနည်းဆုံးအခြေခံနားလည်အောင်လည်းလုပ်ငန်းခွင်ကျွမ်းကျင်နားလည်မှုရှိအောင်မိမိတို့အနေနဲ့ကြိုတင်ပြင်ဆင်လာကြတဲ့လို့လည်းအလုပ်သမားတွေကိုလိုက်လာကူညီပေးနေသူတွေကသတိပေးနှိုးဆော်နေကြပါတယ်ရှင် မဆူမတင်ပြပေးကြတာဖြစ်ပါတယ်VOA မြန်မာပိုင်းအင်ကာနိညာအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်VOA မြန်မာပိုင်းကထုတ်လွှင့်ခဲ့တဲ့အစီအစဉ်နဲ့ပတ်သက်လို့ဝေဖန်အကြံပေးကြတွေပေးပို့လို့တယ်တော်ရရှင်တွင်နားဆင်လို့တဲ့တိတိချင်းတွေတောင်းယူလို့တယ်ဆိုရင်VOA ရဲ့အီးမေးလ်လိပ်စာ Burmese@voanews.com မှာစာရေးသားပေးပို့နိုင်ပါတယ်မဆူမတင်ပြပေးကြတာဖြစ်ပါတယ်VOA မြန်မာပိုင်းအင်ကာန
မြန်မာပိုင်းအသံလွှင့်အစီအစဉ်တွေကိုဒီနေ့ကို6ချိန်ထုတ်လွှင့်ပေးနေပါတယ်။မြန်မာစံတော်ချိန်မနေ့ပိုင်း6နာရီကနေ9နာရီအထိလိုင်းတို့မီတာ24 30နှင့်40တို့မှာနားဆင်နိုင်ပြီးဒီအစီအစဉ်ကိုပြန်လည်နားဆင်နိုင်တဲ့အချိန်တွေကတော့မနေ့7နာရီကနေ9နာရီအထိတစ်ချိန်ဖြစ်ပါတယ်။ညနေခင်းအစောပိုင်း6နာရီခွဲကနေ9နာရီအထိအစီအစဉ်ကို လိုင်းတို24 25နဲ့30အားမီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ညပိုင်း9နာရီကနေ10နာရီအထိအစီအစဉ်ကိုလိုင်းတို26 19နဲ့25အားမီတာတွေမှာထုတ်လွှင့်ပေးနေပါတယ်ခင်ဗျာ။ VOA မြန်မာပိုင်းအစီအစဉ်တွေနဲ့အသံလွှင့်မီတာကီလိုဟတ်အသေးစိတ်ကို burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ။ မင်္ဂလာညချမ်းပါရှင်။ VOA မြန်မာပိုင်းအင်္ဂါနေ့9:00ကနေ10:00အထိအစီအစဉ်တွေကိုလိုင်းတူမီတာ24 25 30နဲ့9000နဲ့ဖိုင်းလာမီတာ196.0ကနေဆက်လက်ထုတ်လွှင့်ပေးနေပါတယ်။အခုမြန်မာစံတော်ချိန်9:00ခွဲမှာထုတ်လွှင့်မဲ့ဒုတိယပိုင်းနာရီဝဲအစီအစဉ်မှာတော့အပတ်စဉ်ကဏ္ဍဖြစ်တဲ့အမေရိကန်နိုင်ငံရဲ့အကြောင်းသိကောင်းစရာနဲ့တိုက်ရိုက်လေးလိုင်းဆွေးနွေးကြတာကိုနားဆင်ကြရပါမယ်။အယင်ဆု
American Shane Joe Jeff Sessions, Teludo Gomri Shame of Jana, Boema, Daddy Tressel, Jinseni Lu, Teludo Madigale, Lu, Migoni, Miu, Jinseni Valley. The Maradona time to Kangamama in the other measures you really look at it. Teludo Mal Sessions, Daddy Tressel, Mae, Chimawe, Rashabo, Bubido, Jintane, Jay Muri, Louie, Megan Ludo, Maddy, Dumale, Sunini Javali. I am now decided to achieve. The Maradona, Luion, the option is a dress, Shane Joe Jeff Sessions and in it. Russia, yes, on Zansi Simurima, my brother on Johnny Pijadi Niavari. Timele F.E. and Idaho, James Kumiga, Jeff Sessions go Russia Yima, Tabido Gun Tabu, a Johnny Shinny Restored the Ball, Junior Josu Vera Jal, Teludo Madiga, Sessions go Megon Tosia, Chila Nivari. James Kumiga, Jana Wema, Kulu Yogerava. We also were aware of facts that I can't discuss. Russia has turned on the rest on Zansi Simuri to Sebi Bowen Bademezoin. ပြဿနာဖြစ်နိုင်တဲ့အတွက်ကျွန်တော်အနေနဲ့ဒီကိစ္စလူသိရှင်ညာဆွေးနွေးလို့မဖြစ်နိုင်မှုဆိုတဲ့အချက်ကိုအားလုံးသိကြပါတယ်။ချက်ဆက်ရှင်ကသူနဲ့ရုရှားတမ်းမှာကြာဆက်တွေရှိတဲ့ဆိုတာကိုသူ့ကိုတာဝန်ခံထားရေးဒီဗျူးကိုဂျာနာဘွဲမှာထုတ်ပြောဖို့ပြောခဲ့တာကြောင့်ဝေဖန်ခံရပါတယ်။တမ်ပိုင်းနေနာတဲ့နာဟက်ကွန်မြူနီကေတ်။သူနဲ့ရုရှားကြာလုံးဝဆက်တွေမရှိဘူးဆိုတာကိုပဲ
ဒါပေမဲ့သမ္မတထရန့်ရာလူကဖေရှားခဲ့တဲ့ရှင်းနေကြောင်းအေဘီစီရုပ်သံကိုပြောပါတယ်။ဒါမှလည်းသမ္မတထရန့်ရာလူကဖေရှားခဲ့တဲ့ရှင်းနေကြောင်းပရစ်ဘယ်ရာရာကတော့ဒါကိုလက်မခံပါဘူး။အမေရိကန်သမ္မတတယောက်အနေနဲ့သူစိတ်ကူးပေါလို့ဖြစ်စေသူသဘောကျတဲ့မိတ်ဆွေမဟုတ်ပဲဖြစ်စေရာဇဝင်မှုနဲ့ပတ်သက်ပြီးဆက်မလိုက်ဖို့ဥပဒေစိုးမိုးရေးလုံနေတဲ့ဌာနတစ်ခုခုကိုပြောခွင့်ရှိတ
Yes, so yeah, I don't get delay, but we are trouble anyway. Republican Teledom, Jim McGing, Kulupiovari. It's time to respond to Russia's attack. Megan Biazu, Democracy Ball, Russia, Tone Chaco, Kanka Mama, Alon Joe, and Anne Dombiamet, Yababi, General Nangago, Usame Dugo, Juichama, Diba Nangakuga, Swapet Chele Nine, so that Chincha Mute, Bo Gide, Lula Quimpo, Chincha Mumu Mashiva. Russia, Ye Yima, Russia is saying Lugani, Bob Besomu, did it, Yaramu, been sending our relationship. The Pegale, Leshi Besomu, Shop Bibu, Kekheon, Loni, Dari, Bawa Mare, Democratic Ludo, Machak Shimagaro, Akulu, Biovari. The President and Administration officials. Surround as Lua Paga, Russia, Bob, Ye Besomu, Yotin Page, and Nibari. Russia Baga, Babian Bimes, who had the Botuni, Yamashi Dibau.
ဘလို့ပိတ်ဆို့တန်ခတ်မှုမျိုးကိုမဆိုးအစိုးရဘက်ကရုပ်သိမ်းမှုဆုံးဖြတ်ရင်နှုတ်တော်ကပြန်လဲသုံးသပ်ခွင့်အာဏာရှိရပါလိမ့်မယ်။အမေရိကန်ပြည်ထောင်စုရဲ့ရုရှားဘော်ရေးယူရေးအသစ်ပြတမ်းမဲ့စီစဉ်နေရာဤတိုင်းပဲတိန်တုံဒုံးကျည်စီစဉ်တဲ့ချမ်းဖတ်မှုကိုအားပေးထောက်ခံတဲ့အတွက်ရေးယူပြတမ်းချက်ပြန်လဲပြင်ဆင်တဲ့အထက်မှာထည့်သွင်းထားတာဖြစ်ကြောင်းပါဗျာ။ ဥဒင်ထိုက်ဥတင်ပြခဲ့တဲ့အမေရိကန်နိုင်ငံရဲ့အကြောင်းဒီကောင်းစရာအစီအစဉ်ကိုနားဆင်ခဲ့ရတာပါရှင်အခုတော့သောရရှင်တွေစောင့်မျှော်နေတဲ့တိုက်ရိုက်လိုင်းဆွေးနွေးခန်းကိုစီစဉ်သူကိုတောင်းညွန့်ဦးနဲ့ထုတ်လုပ်သူမဆုမွန်တို့တင်ဆက်ပေးသွားမှာပါရှင်မင်္ဂလာပါခင်ဗျာကျွန်တော်အင်္ဂါနေ့ညပိုင်းတဲလီလိုင်းအစီအစဉ်ကနေပြီးတော့ကြိုဆိုပါရစေကျွန်တော်တို့ဒီနေ့ဆွေးနွေးမယ့်အ
Sunima Pipare, Paul Lesuro, the Piduga Tenor Lesure, and the Suya Tanicho, Jalare Chima, Mianga, Mionin, Taja, the Lu, Siwai, Ganamare, Pisi, Tacha, Pinai, Muye, Lukisarima, Tenalo, Dota Mumishi, Busuro, Wiban, Dani, Dolije, Long, General Jalare, two years Russian, Taikan Paddy, Pete, Yin, Anaya, Suya Pete, Jankai, Padia, Sushin, Dolipians, and Wibanari, Leshiwa, or Dichini Jamlu, Daha, the Gabe. တလူပဲစီအများမျှော်နေတယ်လို့စီးပွားရေးလူမှုရေးအခြေအနေမှာတူတက်မှုမရှိဘူးဆိုတာတကယ်ပဲလားဘာကြောင့်ဘယ်လိုမျိုးအခက်အခဲတွေကြုံရပါလဲဒါတို့သက်ဆွေးနွေးမှာဖြစ်ပါတယ်အဓိကပါဝင်ဆွေးနွေးပြီးဘူးကျွန်တော်ပုဂ္ဂိုလ်နှစ်ဦးဖိတ်ခေါ်ထားပါတယ်ပထမတူကတော့ဒီစီးပွားရေးပညာရှင်ဖြစ်ပါတယ်ဦးခင်မောင်ညိုဘောဂဗေဒဖြစ်ပါတယ်နောက်တူကတော့ရန်ကုန်တိုင်းဒေသလွှတ်တော်အမဟောင်ဖြစ်တဲ့
Okay, so you could not know Piotrova, the Weban Danibono, and the Suya Poma, Tanti Jolavi, Amyaga, Tomia, Nolinijara, Yatasuya, and the Suya Lumutalani, Jinihuna Hudi, Wename, Sivoyi, Tutalame, Lokan Kunani, Pupolame, Elamu, Nolendalu, Chiniga, Tutalamu, Shibu Sure, Weban Danitano, Dolly, Chani Aware, Arasia, the Gabelakan Chinia. Okay. My mother, but the mother cool her, Mulinarian and Miare. မြန်မာကြီးတာပေါ့နော်အဲအဲ့ဒါမျိုးလင်းကြတဲ့လက်တွေ့ချင်းနေမကိုက်ဘူးပေါ့လေဒါအဲ့ဒါတစ်ချက်ပါအဲနောက်တစ်ခုကတော့ဒီနေ့တွေဆိုတဲ့ဟာကနှစ်ပိုင်းရှိတယ်တစ်ခုကတော့စီးပွားရေးအနေနဲ့ပြောရမှာဆိုရင်ဒါဟိုအမှုရိစက်ခံရတဲ့စီးပွားရေးတာဝန်ကျင်ပေါ့လေဒါကတော့ အဲ့တော့ဒီဘက်ကမှာဒီကနေ့အတွင်းမှာကသူပြင်းစင်နေရတာတွေပေါ့နော်စီမင်းစီကံပြင်ရတာတွေနော်ဒီဥလိပြင်ရတာတွေနေရာချထားရတာတွေပေါ့လေအဲ့တော့တွေနဲ့ပဲအချိန်ကုန်သွားတယ်နောက်ဒီမူဝါဒမှာလည်းပြပြတတချင်းချင်းလေးမရှိဘူးနော်ဟိုအခုချလိုက်ပြင်လိုက်ဟိုလုပ်လိုက်ပေါ့လေသူတို့ပြောင်းလိုက်နေဆိုတဲ့ခံမျိုးတွေနောက်ရှိခဲ့တယ်ရှိခဲ့တဲ့ခါကျတော့အဲမျိုးလင်းကြီးမြန်မာနေတဲ့အချိန်မှာအဲမျို
bajang alat di mian itu pihala leh tu cie cie. Pertama mama ni kalau sih no biaya le pertama cawul alaugar tu biaya biro investment commission tu biaya pun ni kan. Nada kuar lo jenis mian nama ubri adik biaya ni. Jenis mian nama ubri adik ka. Evilatnya ni sama sahbi tu, aduh dia mesti le, elah belau be, telan elah be sihir dia boleh. Di sini mungkin aku ubi hang ya ga, nengah jah ini mungkin ada dua ribu, mana dah mabe, ubi ini mungkin ada dua ribu, mana dah be, nengah jah dari itu, kue dia sesuatu itu, yusa sihir le, tahu tak gua, nengah jah ini mungkin aku ubi, kau belum lama mabe ulu, yusa je di sini, elah ada mula ubi di nai dah ga, hari ubi aduh dia ada, nala be, no, nala. Wajib mesti dia boleh. Kalau ini memang mulia, memang ada. Nih gue nih babi. Okay, siapa kau mahu lihat mau makan ni bila orang kena. Jangan jadi nyuting pekoh zaman itu. Nyuting orang jangan di penyayi net cari mui sektor. Ayat cini ni patelu. Tuda lah mesti usah dekabelah cini mau biar biar bangun. Anak anak ni, macam mana di sekolah ni ni, penyayi sini kau pilih jangan lemu lupa lah. Anak itu sebab awak sana sebab macam mana dia jangan cik dia boleh. Jadi macam mana tu? Jadi ni, ini tu sama. Jadi lagi dekat jalan, ni lagi dekat jalan.
ဒီဥဆောင်ပူဟာပေါ့နော်အရင်ကျင်းရည်ပြေတွေ့တည်ပဲဖြစ်နေတာပေါ့နော်အဲ့တော့အရင်မိုင်းဆက်နေပဲအရင်စီးရင်းဥပဒေတွေနဲ့အရင်ကျင်းရည်ဆိုင်ရာအခြေခံမှုတွေနဲ့ပဲအလုံးလုပ်တဲ့အခါမှာဒီကျင်းရည်ဆိုင်ကဟိုမြန်မာနိုင်ငံတော့ပေါ့နော်ဟိုချက်အမြင်တော့တော့ဟိုပြောင်းလဲမှုတွေဒီမှာလို့မရဘူးပေါ့နော်အခုတစ်ပြေကျင်းရည်ဆိုင်ရာမူဝါဒတွေပေါ့ကျင်းရည်ဆိုင်ရာမူဝါဒတွေကဒီမ
ဒီလိုပဲနေတယ်ငင်းငင်းကြီးပေါ့နော်ငင်းငင်းကြီးကိုအထောက်အကူပြုတဲ့ပညာရေးစနစ်မျိုးကျွန်တော်တို့အကောင့်ထဲပေါ်ဖို့ဆိုတဲ့နေရာမှာအခုဒီလက်ရှိမောင်းနေနေတဲ့လက်ရှိအဲကျင့်သုံးနေတဲ့ပညာရေးစနစ်ဟာဘယ်လိုမှတရားငင်းငင်းကိုအထောက်အကူမပြုတဲ့ဟိုပညာရေးစနစ်ဖြစ်နေတယ်ပေါ့နော်အဲ့တော့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်နဲ့ဆိုရင်ကျွန်တော်တို့ဒါဖက်ဒရယ်ပညာရေး ဒီမိုကရေစီပညာရေးစနစ်ကိုအကောင့်ထဲပေါ်ရမှာပေါ့အဲ့တော့ဒီဖက်ဒရယ်ပညာရေးရဲ့အဓိကဒါအနှစ်သာရကဒီသာလိုက်အကြောင်းလိုက်ပညာရေးဆိုင်ရာလွတ်လပ်ခွင့်တွေပေးရမယ်ပေါ့နော်အဲ့တော့အခုအဲ့လိုမျိုးပေါ့နော်ဒီသာလိုက်အကြောင်းလိုက်ပညာရေးဆိုင်ရာဒါလွတ်လပ်ခွင့်တွေကိုပေးမထားဘူးအဲ့တခါနောက်သိအရေးကြီးတဲ့ဒီတိုင်းသားလူမျိုးတွေရဲ့ပေါ့နော်သူတို့ရဲ့မိခင်ဘာသာစကားအခြေကြီးဘာသာ
ก็ขาจะแล้วจังหวะนั้นนี่เนี่ยวันนี้ที่สอบได้เนี่ยมาดาเรียยังโอเคๆไปอะไรป่ะเนาะตอนนั้นนี่เนี่ยถ้าเนี่ยสิบมาหาเรียนชาเลยมาอาทิตย์เดียวน้าเลยมึงเริ่มมาทีเดียวเกษตรอีกเช่นอะไรป่ะเนาะแต่จังหวะนี้ฉันไม่ได้เรียนจังเลยพวกที่เรียนว่าเนี่ยที่เจ้าเมียทานายทานเกษตรอีกเนี่ยอันนี้ส่วนใหญ่เป็นเนี่ยจ้าที่ทานเนี่ยเนี่ยฉันไม่ได้เรียนจังเลยพวกเดียว ก็ทุกทีผมไม่รู้เป็นไงเลยป่ะเนาะโอ้ก็เจ้าเนี่ยเป็นไงเนี่ยมีขนาดเยอะนี่เลยแต่เจ้าเนี่ยมือสุดเลยเอาไปใส่ยาตาจะมาลูกตาเนี่ยไม่เจ้าเนี่ยไปใส่เลยป่ะเนาะโอ้ไม่ตาละชิชิยังไงสิเนี่ยก็ไม่ตาละชิชิเจ้าเนี่ยทำเนี่ยจะมาลูกก็จะที่ไม่ตัวอะไรอย่างเราจะมาลูกก็ตอนนี้ก็จะวันนี้จะเอาเงี้ยป่ะเลยอันนั้นก็เราจะมาลูกที่ว่าเป็นเนี่ยจะแค่ดูจะมาคุยสิปัญญาอีกสักเรื่องปัญญาอยู่ชีกันเนี่ย แต่แค่ชีวิตมันว่าอะไรอยู่ฉันแบบนี้แต่แค่กูแท้ๆกูเนี่ยแต่อันนี้ตาลาชิชิเจ้าเนี่ยมึงรู้ว่าไม่รู้ว่าจะมาละเช่นมาเลยโอเคปะตอนนี้ยูทินลีไลน์มาบอกขนาดนี้ปีว่าฉันเอากูที่เกิดสันนิบาตลูซีบอยเนี่ยปัตตลูว่าที่ก็มีด้าตมุสีพูดเจ้าเย่ที่บุซีบอยก็มีที่ตัวเองมุ่งพิจารณาอุ้มเข่งอุ้มมีทาราชีว่าเลยอุ้มเข่งก็เชื่อมอะไรได้จังลีไลน์บอกมาไม่ป่าวเงินให้บอกตัวเย่ที่พิสูจน์ทาราชีเลี้ยวนักท่
ဒီကစီးပွားရေးအခြေအနေပေါ့အဓိကစီးပွားရေးကိုစောင့်ကြည့်ကြပါလို့အဲ့ဒီဝင်ဆက်ကလည်းစီးပွားရေးအခြေအနေကဟိုကျွန်တော်တို့တုံးသက်ချေရအမစီးပွားရေးကရထောက်ဆက်လေးမှာလေစီးပွားရေးကြတာစီးပွားရေးကြလာပြီးရထောက်ဆက်ငါးမှာဒီမြေရတဲ့နေတော့ပွဲအခြေအနေနဲ့ဟိုဒီကနေ့ဒီကစီးပွားရေးနည်းနည်းငယ်ငယ်စောင့်ကြည့်ကြတာလေရှိတယ်ရှိတော့ကျင်းစာကရထောက်ဆက်၆မှာ အခြေအနေကတည်ငြိမ်မှုပြန်ကြိုးစားရတဲ့အခြေအနေရှိတယ်။ဆိုတော့အဲ့ဒီလိုရတဲ့ရည်ရည်အမှုစာကိုတည့်အောင်နေတာအခုချိန်ကစီးပွားရေးတိုင်းပြည်ကိုလည်းမဲ့ခရီးတော်လုံးမဲ့ပေါ့နော်စီချူရှင်းတိုင်းပြည်ရဲ့နေခြေစီးပွားရေးလည်းပတ်ဖို့မှာဟိုစောင့်နေရတဲ့အခြေအနေပဲဒါတော့တစ်ချက်ပေါ့နော်။နောက်ရေးကြည့်တာကဒီကဲ့တဲ့ဟို ထောက်ဆက်လေးလောက်မှာစီးပွားရေးပြန်ကျလာတယ်လို့ဟိုကျလာတာရဲ့အကြောင်းရင်းကိုကောက်ချက်ဆဲလို့ရှိတယ်။တိုင်းပြည်ကဟိုယူရှိတဲ့အိုင်လေးကိုရေဝင်းကလို့ထောက်ဆက်ပြီးဆက်နေစတုံးမှာပြောင်းလဲခဲ့ပြီလေ။ဒါကရေရှိတိကျနိုင်တဲ့အခြေအနေကိုဖန်တီးနိုင်နေပြီဆိုတာတော့အဖြေရှိတယ်။အဲ့တော့ရေရှိတိကျနိုင်တဲ့အခြေအနေကိုဖန်တီးနိုင်မှုစကားတိုင်းပြည်စီးပွားရေးလမ်းကြောင်းမှာမဟုတ်တဲ့ရတယ်။ အဲ့တော့ရန်ရောက်မှမဟုတ်တက်ဖို့တကားကျွန်တော်တို့ခက်ခဲတာလုပ်နေတာပေါ့နော်ဆိုတော့အဲ့ဒီအခြေအနေကိုလုံးဝနေတော့ကျွန်တော်တို့ပြောရမယ်အားလည်းချက်တွေရှိပါတယ်နော်ဆိုင်ရဆိုင်ရနေပင်လိုက်နေပင်လိုက်အားတွေချက်တွေရှိတယ်တော်တော်ကျွန်တော်တခုပြောနိုင်တယ်ဟိုရန်ရောက်မှပဲကတော့ရွေးနေတယ်ဟုတ်ကျွန်တော်တို့ရွေးတင်လောက်ရွေးအောင်နော်အများကြီးကိုညှော်လေးနဲ့ဟာအားလုံးမဖြည့်ဖြည့်ဆိုင်တယ်နော်ဖြည့
chung ngam ma sin no hu yang yang mang ku chan lo ku twa
ဟုတ်တယ်နိုင်ငံချင်းကျွန်တော်တို့ခြေခံလို့တော့ရနေပြီအဲ့ဒီအပေါ်မှာရွေးတင်ရရင်လုံဖို့ရတော့ဆွေးရပါဝင်ဟလာအားလုံးကြိုးစားမိတာပါဘယ်ဟုတ်ကဲ့ဒါကတော့အမျိုးသားတစ်ဖွဲ့ကြီးဖွဲ့ချုပ်ရဲ့ဘ ഹു အဲ့ဒီအစိုးရတိုးတက်မှုအရင်းအမြစ်အကြောင်းကြီးရတော့ဘယ်တိကြရောဒီလိုကြီးအရာအစိုးရအဖြစ်ကြီးမဟုတ်ချင်းစံပယ်တိကသတင်းတွေလည်းအခုမြဲသွားချင်းသတင်းမီဒီယာများနဲ့အဲ့ဒီအစိုးရအကုန်ပြည်ကြီးရှိချင်းဒီမှာကပြည်ချင်းရှိချင်းဘယ်မှာမှပြည်ချင်းရှိချင်းဒီနေ့ချင်းများနေအောင်ပြည်ချင်းဒီလိုအတန်ဒီလိုနေခံချက်ကြီးဘယ်လိုလုပ်ဆောင်မလဲဆိုအရင် ကျွန်တော်ပြောတဲ့အကြံဉာဏ်တော့ဒီလိုဒီကောင်များမြေသားနေချင်းကျွန်တော်တို့ရတော့အဲ့ဒီအစိုးရခိုင်မာတော့မယ်ဘယ်လိုပြောရပြီးခိုင်မာတော့စီဝါရေးပေါ်ပြီးခိုင်မာတော့အရေးပေါ်ဒီမှာမရှိဘူးဒါမှမဟုတ်အဲ့ဒါကျွန်တော်ဆုံးဖြစ်နေရတော့ဒီအောင်စုဝင်ကြီးများပြီးတော့အမှန်တကယ်ကျွန်တော်ထားကြမြင်ပြီးတော့ဆောင်ရတော့ဒါနာမီဝင်ကြီးများမဟုတ်ချင်းကြောင့်ဖြစ်ပါလားခင်ဗျာဟုတ်ကဲ့ဥက္ကမ
ဒီမိကာလို့ပြောလို့ရတာပေါ့ဗျာအဲ့တော့သူကောင်းဆောင်မှုနဲ့ပေါ်လစီဘိုင်းကတော့သူ့အနေနဲ့အောင်မြင်တယ်လို့သူတုံးသက်ပြီးပြောတာပေါ့နော်ဒါလည်းမှန်တယ်လို့တော့ကျွန်တော်လက်ခံပါတယ်ဒါပေမဲ့ အရှင်ပြောလို့ရှိရင်တော့အောင်မြင်တဲ့လောက်မအောင်မြင်ဘူးလို့ထင်ပါတယ်တော့ဗျာအကြောင်းပြချက်တွေသိပြီးတော့များများပြောမယ်အစအကျိုးဖြစ်အောင်ဘယ်လိုလုပ်မလဲဆိုတာပညာရှင်တွေရဲ့အကြံဉာဏ်ကိုယူရင်တော့ပိုကောင်းမယ်လို့ထင်ပါတယ်ဗျာဟုတ်ကဲ့ဦးမြင့်ဦးကြီးကျေးဇူးပါခင်ဗျာကျွန်တော်ကုနေနိုင်မှာ17အချိန်ပြလိုက်ချင်ပါတယ်ကုနေနိုင်တူတူတူလေးဆွေးနွေးလို့ရပါတယ်မြင်းများကျွန်တော်မြင်းများလို့ရ
ဒီကနေ့ပြန်ဆက်နေရတဲ့အချိန်ဆိုတော့ငါမြန်မာစကားပေါ်နဲ့တစ်ခုရှိပါတယ်။အိမ်မောဒီကိုပလုံးစုံနဲ့ဆယ်နေရတဲ့အချိန်ဆိုတော့တောင်းတာစောင့်ကြမှာမဟုတ်ဘူးခင်ဗျာ။အကောင်းဆုံးဒီဥစ္စာနဲ့ဝေဖန်မဲ့အစားအလုံးအကူအညီပေးအကြံဉာဏ်ပေးပြီးတော့တိုင်းပြည်ကောင်းမှုတဲ့အလုံးလှုပ်ဆောင်ပေးကြဖို့ငါဝေဖန်ချက်တွေကိုတော့ဘယ်လိုမှမလျှော့ပြီးတော့ငါအကောင်းမြင်ဝါရမ်းနဲ့ ဆောင်ကြည့်ပြီးတော့ညအားလုံးကိုမိသားရဲ့ခင်ပါလေ။ဟုတ်ကဲ့။ဦးနေနိုင်ကျေးဇူးပါခင်ဗျာ။ကျွန်တော်ပြည်နယ်ဆွေးနွေးသူတွေကိုပြန်ပြီးဆက်ပေးကြပါမယ်။ဦးခမောင်ညိုဘောကပြည်သားကိုကျွန်တော်ပြန်ဖိတ်ခေါ်ကြပါမယ်။ဦးခမောင်ညိုခုနကဦးမေခင်ဆွေးနွေးသွားတဲ့အချက်ထဲမှာဆရာဦးခမောင်ညိုပထမဆွေးနွေးလိုပါပဲသူတို့အမွေဆက်ခံရတဲ့အခြေအနေတွေသူရှင်းပြသွားတယ်။ဒါပေမဲ့သူတစ်ချ
ตอนเดินทางเลยดีหลังจากนั้นได้มาเจอบ่ดีได้ไปแม่โอ้เจอละยุ่ยละนี่เด็กกี่สาวบ่เนาะดีกว่าทำไปเจอละบ่เลยโอเคจนเราจะเสร็จไม่จริงนะก็ไอ้สิบวันยี่ปีสี่เดือนสวยวันนี้มาโอ้กองเทพพอเรนี้มาโอ้ที่เกิดแต่จวนดูเรียบเนียชินีก็ที่ที่เราต้องใช้ละอุ้งขมังอยู่อันนี้ติดจมาร์เลยอันนี้สุวรรณีเนี่ยบ่ เลยเดียวอันนั้นดูดีบ่เลยดูดีสุดาก็ดีสิมันคังเว้ามูดูยังเป็นยอมมาชีเรดูดีมีอะไรมีอะไรก็จะรอสอดดูเยอะดูเป็นติการนี่เปลี่ยนสานี่อะไรเข้ามาในเชิงยูเร่แต่บ่บ่เลยปัจจุบันนี้ก็รู้ว่าเรื่องนี้เรื่องสิบุนี่เรื่องสุดแต่บ่มีอาจารย์เปล่าบ่เลยกูดีเป็นนี่จะมาแต่แกรู้ว่าไม่แต่บ่บ่เลย เสี่ยวขมังอยู่ก็เลือดชีอันนี้ตัวนี้เรื่องที่สิบวันตัวเด็กผู้ตัวสิบวันที่ท้องเขาท้องมือตัวจูเจนี่จูบันนี่เนี่ยมาที่ก็ตัวมาจังหวะเนี่ยแค่สูบบ้านพี่เนี่ยมีว่าเลยคู่เย็บไปบ่เนาะคู่เย็บไปนี่เนี่ยพี่ว่ามันส่วนเนาะตอนนี้อะไรกูยูจะเว้นพี่ตัวละก็ตัวก็ลูกเสียอะไรลูกเชนเลวามาเลยลูกเสียอะไรก็ดูมีเนี่ยปงจันชีเลย อ่ากูอ่าเราแม่ยายเป็นชาติยาบ่เลยนายว่าเราทำเนี่ยเราชาติยาบ่แต่กูสู้อีน่าเอ้าดูลูกเชนในฮารีเอ็มเชลเล็กเชนในฮารีบ่เลยเอ้าดีกูลูกนายในส่วนอีสีดล่ะนะกูตอนนี้นั่นเนี่ยดวงบ่เลยลูกนายในส่วนอีสีดล่ะแล้วตะกัวเรา
ลงเช่นอะไรอ่ะมีฮาบิโอเบฮาอุซาบิมเลยส่วนใหญ่ก็จะตะคุชีแล้วตะคุอ่ะเนาะดีนี่มาสัวอูจิโอเปล่าเราได้ตัวมาไม่เอาบ่แล้วบุกลิกาเบกาเลยดีบุกลิกาเบกาสัวอูเป็นตัวตรงยันนั่นเลยส่วนฮาเลยยี่กี้เลยบีเรียบีบายบ่มาบีเรียนี่เนี่ยบีว่ามาส่วนตรงยูลาดูยาร์เลยแล้วสัวเดลเลอมาสัวเดีย บางส่วนที่ได้เสบียวสิว่าลุงนั่นเสียลุงนี่เลยลุงนั่นเสียเด็ดตะคุบอ่ะแล้วก็ฮาวนงานลูกดับเบิลยูอ่ะที่จะเราเบลล์ว่ามันเลยลูกสันตัววัดวันเลยลูกสิเนี่ยเสียตัวเลยลูกสิเนี่ยแล้วที่บางทีลูกที่สุยาเย่สิ่งนี้สุยาเย่เช็ดยาละสิ่งนี้เลยเอชีรามสิ่งนี้ดามาโมดีเบกเอามาหนามมาลุยละบ่ได้บ่มาโมดีวิสุสว่า อาชีพนี้ต้องมีเพื่ออะไรครับมาบุคลิกการณ์นะก็ต้องเป็นนาจามูลเลยเอชีวายนี่กูเรียนรู้ต้องทำอะไรโอเคครับเนี่ยฉะนั้นเสียมาตัวนี้จุดนี้เลยจะแสดงมีจังหวะเลยนะเสียมาเปิดตัวให้ทำอะไรป่าวอะไรเลชีสัวตินี่เนี่ยปีนี้ยี่เนี่ยพัฒนาลุ่มอ่ะพี่เป็นเปล่าเลยลุ่มเลยสิ่งต่อสิ่งเนี่ยชินิกเข้าใจสิเออฉะนั้นทุกคนจะแสดงมีจังหวะตัวมาเลชีกองเทพพอนี่เลยปีนี้ยี่ตัวเป็นเปล่าเลยมุ่งเดียวกองเทพพอนี่เลยที่อุตส่าห
ก็จะมาเรียนเลยคุณเลือกสิ่งที่นายทั้งสองมือที่เลือกเข้ามาจะมาคุณเอาเดียวกันเลยสิ่งที่นายรู้ใจอยู่เนาะจะมาดูสิ่งที่นายรู้ใจอยู่แล้วก็เพื่อที่จะกระจายการสอนนักเรียนเลยนี่ถ้าแบบสิ่งที่นายรู้สิ่งที่นายเชื่อใจจะต้องรู้ชาบ้าเรียนเรียนอะไรแบบเนาะถ้าแบบทุกที่เห็นจ้าสิ่งที่เรียนนี่มาสิ่งที่จะสอนเลยสิ่งที่อยากเพื่อที่จะสร้างนักเพื่อที่จะ จะเอาเนื้อเจ้ามีแต่บ่มีดอกเอาเนื้อหนาวจะมาดูด้วยอะไรแล้วเจ้ามีเนี่ยก็ตัวอย่างเนี่ยแต่คนที่จะเป็นอาชีพนี้แต่ถ้าจะไปดูก่อนนะแต่ต้องรู้จักแต่หน้าจะเป็นอาชีพนี้เนี่ยตัวผู้ชายมีอยู่ตัวสาวยามาบ่เนาะอันนั้นเนาะแต่เนี่ยไอ้ผู้ชายส่วนใหญ่ไม่ไปมาแต่ช่วยเอาไปกันอย่างที่อาเนี่ยเราช่วยอะไรก่อนเนาะช่วยเอาไปเนี่ยมาคุณอาจารย์ยังใช้ยาตามวิชิตุปุ๊บเลยก่อนเนาะ เออเอาถ้าที่เราต้องยังอะไรขึ้นมาโมไม่ใช่ตัวมันพิถ่ายถูกก่อนเนาะคุณอาจารย์ที่ชาวบ้านนี่เราสิเราปีนี้เราอยู่ที่ชาวบ้านนี่เนี่ยต้องเอาน้ำเลยเลยทุกคนบอกเลยแต่เมื่อจะเข้าเล็กๆเล็กไก่เนี่ยปีนี้เราเล็กๆเล็กไก่ดีกว่าในเมื่อเวลาถ้าที่ติดมาที่ชาวเลยปีนี้เราใส่ปีนี้เชื่อว่าจะต้องมีชาวบุษราฮะก็ในเงี้ยถ้าปีนี้สิเนี่ยโอ้ก้ามบุตรกูสันต์ โอ้ก่อนเนาะจะเกี่ยวกับเรื่องอะไรเรามาโอ้มีงงทว่ามันอยู่เพียงนี้นะก่อนเนาะใช่ไหมเนาะแล้วคือมาจากที่เนี่ยเอาหัวใจใช่ไหมเนาะแล้วมีชนะกันแล้วชีตรู้จะเกี่ยวกับเกี่ยวกับปัญญาอีตัวเดียวด้วยลูกผู้ด้วยอันนี้ส่วนในลูกผู้ด้วยจงเนี่ยแหละจะได้ส่วนที่ก้าวไปมีมาเลยใช่ไหมที่ก้าวถ้าคุณอาจจะมาปัญญาอีสัยอ่ะโอ้ปัญญาชนิดนี้ชีวุนะก็ว่าปัญญาอีสัยอ่ะปัญญาชนิดนี้ปุ๊บเราจะเกี่ยวกับเรื่องสันดานช
ဒီမိုကရေစီဘောရုရှားရဲ့ထိုးနှက်ချက်ကိုခိုင်ခိုင်မာမာအားလုံးအကျိုးတည်တယ်လို့အတွေ့အဒါကျွန်တော်တို့ချီးချင်းဆိုင်နေရတဲ့အကြီးအကဲပေါ့နော်မိုင်းဆက်လုံးဝမပြောင်းဘူးပေါ့ဒီမိုင်းဆက်နဲ့ကန့်နေတဲ့ကျွန်တော်တို့ပညာရေးဆိုင်ရာမိုင်းဆက်ရှိမနေဘူးပေါ့ပညာရေးဥဆောင်နေလို့ရဟုတ်ကဲ့ပါခင်ဗျဆရာမချေးစုပါကျွန်တော်တော်ရှင်ရှုလက်ပြန်ပေးကြပါမယ်ကုဇော်ဝင်းလှိုင်းရှုပူမျိ
Javala. Goes away like Javala. Goes away like Javala. Okay, do a little Sunilu Yawari, Mimianu Yawari. Yeah? Okay, Sunilu Mimianu Yawari, do to do ball. Okay, did it over? Yeah, didn't young lady, you know, Sarah, not so big, you are the atom on the bomb. Okay, Davitin, it's not a deal, please. One, go meeting, go to meet the Java. Okay, Java. Okay, to listen to me, Yawari. Okay, I don't know. I'm not going to go. Oh, like I have a tiny, the energy, a tiny, a kala. ไอ้เนี่ยกันน่ะเดี๋ยวเราตีตัวมูดิชิบาเนาะอันนี้ก็จําไม่กันน่ะเดี๋ยวเราอ่ะจะขาดเราไม่มานะจะขายกินไม่จ่าတော့ที่เลมเมสเซจเดียวปะเนาะจะขายกินไม่จ่าတော့ยีแรงขี้ดิโอ้โหปะเนาะอะกูเนี่ยก็เลมเมสเซจเดียวอะเจ้งหัวบ่โอ้ขัดขึ้นแล้วปะเนาะแล้วกูจําไม่อ่ะไม่เคยชิบุโลกว่าครับเนี่ยจําไม่ชิบว่าเดี๋ยวเราดิเราชิบุโลกว่าเลยชิบว่าลงๆ
ကာလာပေါ်စီရစပေါ်ရေးစားတန်းကိုအသိစိတ်ရတော့တန်ဖိုးရှိတယ်။ဟောတန်ဖိုးရှိတာပေါ့နော်။စောက်သူတွေကဘာလဲဆိုတော့ဘာမှဟိုဒီလေယာသမှုလေယာစနစ်ကိုတောက်လို့ဘို့တော့လွယ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ခင်ဗျာကျွန်တော်ခုနပြောလို့ဒီနေ့ဆွေးနွေးပွဲမှာတခြားဒီအချင်းကဏ္ဍတွေပေါ့နော်ဒီကျမကြီးတို့လေယာမီကိစ္စတွေပြဿနာတွေရောအများကြီးပါတူတက်မှုမရှိဘူးတန့်နေရဆိုတဲ့အမြင်တွေလည်းအများကြီးပ
ပြောင်းလဲလူတွေမိုင်းတက်ရှိရရှိရလားဆိုတာကျွန်တော်စီးပွားရေးလောကမှာရောစီးပွားရေးဘက်မှာရောဥဆောင်မဲ့နေကြတဲ့ဦးနာဝင်းကြီးဦးကျော်ဝင်းဖြစ်စေဝင်းကြီးဦးတန်းမြင့်ဖြစ်စေသူတို့ဘက်ကရောရီဖောင်းမိုင်းတက်ပြင်ပြောင်းလဲလူတွေဟိုမိုင်းတက်စိတ်ဆန္ဒနဲ့သူတို့ရဲ့စိတ်ကူးစိတ်တန်းတွေဘယ်လောက်ထိရှိရလို့ရောထင်ပါလဲ ကျွန်တော်เนี่ยဒီတွင်မိတဲ့လောက်ကတော့သူတို့ကပြုပြင်ပြောင်းလဲခြင်းနဲ့စိတ်ရှိတယ်။နောက်ပြန်ပြုပြင်ပြောင်းလဲမှာဖြစ်မယ်ဆိုတော့စေတနာလည်းရှိပါတယ်။ဒါပေမဲ့စိတ်ရှိတိုင်းလုပ်လို့မရဘူး။သူတို့ကြည်လုပ်လို့လည်းမရဘူး။เนาะသူတို့အောက်မှာဟိုအဖွဲ့အစည်းတွေရှိတယ်၊ဝန်ထမ်းတွေရှိတယ်၊အရာရှိတွေရှိတယ်။အဲ့ဒီတကူလုံးကိုချွေအောင်ရွေးဖို့ဆိုတာသိပြမလွယ်ဘူး။ဟုတ်ကဲ့
Muwara Bain Sayane Patalu or Siavanya Wivandule. Muwara Bainata, Hotanea, Ujawe, Biore House, Udalon Sunni Nijara Miara Bobby, or see why today Thomas Rakisa. ဟုတ်ကဲ့ဆရာမတို့ညိုသိင်းကျွန်တော်စကန့်30လောက်ချင်းရပါတယ်ကျွန်တော်နောက်ဆုံးမေးချင်တာကလက်ရှိပညာရေးနဲ့ပတ်သက်လို့ပေါ့ဆရာမအနေနဲ့ဟိုအနေနဲ့ကြံပြူပြီးတော့ပြောတိုးတက်လောင်းဆိုရင်ဘာကိစ္စမျိုးတွေဒီတိကကံမှုလိုပါလဲသူတို့ရဲ့မူဝါဒပိုင်းဆိုင်ရာမှာပေါ့အဲ့တော့ဒီနေရာကြီးမှာကလူပညာရေးမှာပဟုချက်ကံမှုလျှော့ပေးရမယ်ပေါ့နော်အခုပညာရေးစနစ်ကအရင်အတိုင်းပဲပဟုချက်ကံမှ
ဒီကနေ့ပြန်ဆင်ပြီးလို့လာပေါ့နော်အတူတူလိုက်ကြောင်းလိုက်ကျွန်တော်ဇင်းရိုက်ဆိုင်လွတ်လွတ်ခွင့်နဲ့မဖြစ်မနေပြရမယ်ဒါမှလည်းနိုင်ငံတော်ကတရားရှင်နဲ့နိုင်ငံရေးစနစ်နဲ့ကိုက်ညီတဲ့ဒီညာရေးစနစ်ကိုပြောင်းရမှာပေါ့ဟိုလိုဆိုရင်ကျွန်တော်တို့အေးအေးနိုင်ငံနေနဲ့တော့မရှင်နိုင်တဲ့ဒီညာရေးစနစ်ကျွန်တော်တို့ဖြစ်နေမယ်ဟုတ်ကဲ့ကျွန်တော်ဇယ်ဇယ်ဒီလိုက်အစီအ
ယူအေမြန်မာပိုင်းအင်ကာနေညာတရရလိုက်အစီအစဉ်ကိုနားဆင်နေကြတာဖြစ်ပါတယ်အခုတော့သတင်းအကျဉ်းချုပ်ကိုမှတ်တင်ပြထွေးကြေညာပေးပါမယ်ရှင်အချက်ပတ်တဲ့ခဲမှုတွေဖြစ်ပေါ်နေတဲ့မွတ်စလင်နိုင်ငံ၆နိုင်ငံကပြည်သူတွေကိုအမေရိကန်ပြည်ထောင်စုရဲ့ပြည်ဝင်ခွင့်ကတ်တဲ့တမရဒေါ်နယ်ထရမ့်ရဲ့အမိန့်ကိုဟန်ကြားတဲ့ဒီဖက်ဒရယ်တရားရုံးတစ်ခုရဲ့နောက်ဆုံးဆုံးဖြတ်ချက်
ဆက်ချောက်ခုနှစ်ကဒီဝါရပြန်ပိုစတာတစ်ခုကိုခိုးယူဖို့ကြိုးစားမှုနဲ့ထောင်နဲ့ဆန်ကားနဲ့ချခံထားရတယ်။အမေရိကန်ကောလိပ်ကျောင်းသားတယောက်ကိုမြောက်ကိုရီးယားဆွေကပြန်လို့ပေးလိုက်ပြီးလို့အမေရိကန်နိုင်ငံသားယုံဂျီရက်စတီလာဆန်ကပြောပါရယ်။အိုတိုဝမ်ဘီယာကိုထောင်ကနေပြန်လို့ပေးလိုက်ပြီးတော့သူဟာအမေရိကန်ပြည်ထောင်စုကိုပြန်လာနေပြီလို့ဝန်ကြီးတလဆန်ကညချက်မှာဖော်ပြထားပါရယ်။ဝါရှင်
တရင်ချင်းကြုံမှာကင်ပျူထွေးကျင်ညာပေးခဲ့တာပါတင်ညာအစီအစဉ်ထုတ်လုပ်ရင်းမှာမဆုံမှုဖြစ်ပြီးအင်ဂျင်နီယာကတော့ဆူလီမန်ထရာဝါလေးဖြစ်ပါတယ်ကျမအရှာဖုံပါဒီကနေ့ညအစီအစဉ်ကိုတာဝန်ယူတင်ဆက်ပေးတာပါ This program has come to you from the Voice of America, Washington.